Siri 耶 very first job 个 guest 老子个东南呢个白牙人嘞喂喂老牙，不成呀，都赔偿把台南人民马首先怕嘞水平啊 low 的嘛 ，low 边偏的差嘞。台南人嘛，现在在买文具厂呐嘛，所以代表 lecturer 你呢来 low 开牙的嘞，用个新奶块要，伢个伢新奶过奶嘛，所以硬变要的。阿龙文明了吧 ？Siri is me SF 噶吧？边阿蛋家来说，先 coffee 弄你了啵？那 anyway， Siri 噶今天那是新呢，别 Siri 噶今天那是新呢，别的呢，别吧的。阿咱们 Siri 阿弟的卡，阿太那个嘛，把都 look 开来啵？那 recap， 哥也把我 recap 阿你呢 sharing look 开先吧的。那躺起来，没得，那躺吧，那睡觉吧。Siri, yeah, very first job go guess loadsy, pale. Something be up, Siri, add on car, grade 12, time on, Siri, tiny, the show in Madi, Siri, a tiny, my way, a tiny, my way, a tiny, my zombie, and all. Siri, grade 12, my don't car, dimyama, baga, luji, the pergo, bono, tiny, something be up, to what I want exchange student and in a lada, the tiny, the go to Kuma.အဲ့တော့အလိုမျိုး exchange program လေးတွေရှိတယ်။ time back ကမြန်မာပြည်ကိုသွားမယ်မြန်မာပြည်ဘက်က time back ကိုပို့မယ် exchange ပေါ့။အဲ့မှာ run Siri time စာသင်ခဲ့ပေးရတယ် like သူတို့စာအုပ်တွေနဲ့ပေါ့နော်။အဲ့ grad Siri စသိသွား Oh I fucking love teaching. အဲ့ပြီးသွားတက္ကသိုလ်ရောက်တဲ့အခါမှာ Siri ကရှာကြံပြောဆိုပို့မယ်လင်းလင်းပြောမယ်ဆိုရှင် Siri တက္ကသိုလ်ဘဝရောအအလုံးလုံးဆရာမလို့ဒီဒီအကြောင်းလားကပေးတယ်စားနိုင်တောင်းနိုင်နဲ့ဖြုံးနိုင်တဲ့အထည်ရတော့မဟုတ်ဘူးပေါ့နော်ဒီလိုတာမန်ပဲဟိုလိုမျိုး Ferrari Lamborghini အဲ့လိုမျိုးအဖွဲလဲတဲ့မှာမပါဘူးရွှေစိမ့်နေမိဘရွှေစိမ့်ဝင့်နေအဖွဲတဲ့တဲ့မှာလည်းမပါဘူးဒါပေမဲ့အဆင်ပြေတယ်အရင်တထေးရလဲမဟုတ်ဘူးအဲကိုအလောက်ထိဟိုကရှာကျင်ပြီးတော့အလောလောရမယ်ကျောင်းလက်ကပေးဖို့အတွက်အားလို့ပုံစံတော့မဟုတ်ဘူးအဲတော့မှဆိုလို့ရှင် Siri ကတပတ်ကိုပါကိုရှာတယ် Siri ကအထိုင်းလို့ရတယ်မလားအဲ့တော့ online ကနေရှာတယ် okay tutor အနေနဲ့ကိုလောက်ချင်တယ်ပေါ့နော်အဲ့တော့ဘာဖြစ်လို့စိတ်ကူးအဲ့လိုပေါက်တာလဲမသိပတ်စံကလည်းမလို့ကွာကိုသုံးနိုင်နဲ့ကိုပါရကျင်လဲဝယ်ဝယ်လို့ရရဲ့ကွာဒါပေမဲ့ Siri ကကိုတိုင် internet online ပေါ်မှာရှာတယ် student ကိုကိုတိုင်ရှာတယ်ဘာမှအဖေမေဘာမှမကူညီပေးဘူးနောက်ပြီးတော့ daddy နဲ့ mommy ကလည်းတစ်ခါမှ Siri ကိုမပြောထားဘူးအမိကြီးလိုက်အလုံးလုံးရမယ်နော်အခုစာစူးစမ်းတာနော်အခုအလုံးလုံးနော်အလုံးဆိုတာဒီလိုမတင်ပေးထားဘူးဒါပေမဲ့ရှေ့တာနာပါစကူဘာအလောအရင်လောက်ချင်မယ်လည်းမသိဘူးရှာရှာ student ဘာရှာလဲနောက်ပြီး student ရတဲ့အခါမှာဆွေကစသွားတင်ပေးရသူတို့အိမ်ထိကိုသွားတင်ပေးတချို့နေရအဝေးကြီးပဲဆွေရဲ့ဘန်ကောက်ထဲမှာနေရကွာဒါပေမဲ့တချို့နေရာတွေကနောက်ခရိုင်နွန်ထပ်ပူလီခရိုင်တွေမှာလည်းသွားတင်ပေးဘူးရနောက်ဘာလည်းမသိဘူးအိုးအိုးအခုပြန်စမ်း why Siri why နောက်ပြီးတော့လေတခါကြရင်လေဟိုကအဲ့တော့အားမငယ်ဘူးကွာဒါပေမဲ့တချို့ဆိုရှင်အားငယ်နိုင်တဲ့ဟာလေးတွေရှိတယ်ဒါပေမဲ့ Siri ဘက်က fuck that like I have ability to teach ဘလို့လဲဆိုတော့တချို့ group တွေကလုံးဝကျူလာထမဆာမဟီဒွန်ဂါကလေးတွေကိုပဲလက်ခံတာတွေရှိတယ်ဘာဖြစ်လို့လဲဆိုတော့ Thai ရဲ့ stereotype ပဲပါလဲဆိုတော့အဲ့ဒီသုံးချောင်းရဲ့ကလေးမှစတော်တယ်လို့သူတို့ကထင်ကြတယ်ကွာကိုက rank sit မှာနေရလေ rank sit ကအဲ့ဒီသုံးချောင်းနဲ့ level ကမတူဘူးကွာအဲ့တော့တချို့တွေကလည်းလက်မခံချင်ကြအောင်နောက်ပြောပါလဲသိလားမြန်မာအိုးမြန်မာဖြစ်တဲ့အတွက်သူတို့လက်မခံရဲကြတာတွေလည်းရှိရဲ့ဒါပေမဲ့အားငယ်လားဆိုအားမငယ်ကိုကဘာဖြစ်လဲဘာဖြစ်လို့လက်မခံရမှာငါရရလေငါတင်တတ်တယ်လေငါအဲ့လေလို့ပြောတတ်တယ်လေငါဒီလိုပြောတတ်တယ်လေဟိုအဲ့လိုမျိုးညအဲကြောင့်ဘလို့ FPS ပြီဟိုရေလို့မရတော့ဆိုပြီးငငယ်တော့ကစာသင်ခဲ့ဘူးတာကလေးတွေလူကြီးတွေဘယ်နှယောက် like တပည့်တွေဘယ်နှယောက်ရှိခဲ့လဲဆိုတာ။ဒါမဲ့အဲ့တော့ proud ဖြစ်တာဆိုတက္ကသိုလ် don't got ပေါ့နော်။ Siri lawyer တွေကိုလည်းစာသင်ခဲ့ဘူးတယ်။စာသင်ပေးခဲ့ဘူးတယ်။ရဲတွေကိုလည်းစာသင်ပေးခဲ့ဘူးတယ်။နောက်ပြီးတော့ something blah blah ပေါ့နော်တွေကိုလည်း Siri စာသင်ခဲ့ပေးဘူးတယ်။အဲ့တော့ proud ဖြစ်တာပေါ့။ wow ငါကလေးလေးပဲရှိတယ်ငါတက္ကသိုလ်အရွယ်ပဲရှိတယ်သူတို့တွေငါသင်ခဲ့ပေးရပြီပေါ့နော်။လက်ခုပ်သေးအားလုံးဟာတချို့ရာထင်တယ်ပေါ့နော် Siri အော်အလုပ်ရရဲပတ်စံရရဲသူ့အဖေချောင်းပါပိတ်ရိုက်လိုက်အောင်မယ်မရဘူးဘာမှမဆိုင်ဘူးဝင်မှာ comment ထဲမှာတချို့ရေးထားရှေ့အရန်ကိုသိနေကြအမင်းတို့ကိုယ်အိမ်ထဲမှာနေရကြနေဟာအော်အဲ့ဟာအမြင်ကက်စီကမဟုတ်ဘူးနော်တချို့အရာတွေက
သူကြောင့်ရှိပေမဲ့ပတ်စံနဲ့ဘာမှကိုမဆိုင်ဘူးအဲ့တော့လာပြီးတော့အရင်လာမသိပြအနေနဲ့ပုတ်ပါတိုင်ဝေးနောက်ပြီးသွားတော့အစားတင်တာအိတ်ကလေးကဆပြီးတော့နှစ်တိုင်းလို့လို့ရှိပြီးတင်တယ်ပေါ့လာတိုင်းနှစ်တိုင်းလို့လို့ maybe 3လတစ်ခါ6လတစ်ခါ but at least once a year at least ပေါ့နော်ရှိပြီးတင်ပေးတယ်နောက်ပြီးတော့ရှိပြီးကကိုပိုင် brand ထုတ်လုပ်ခြင်းနဲ့ကိုပိုင် brand ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ဒါပေမဲ့ကိုစီမှာပတ်စံ amount အကြီးရမရှိဘူးလေအဲ့ဒါဒီကိုပြောဒါဒါလုပ်ခြင်းနဲ့တော့မဟုတ်ဒါဒီအလုပ်ရှာပေးလို့လည်းပြောရနော်ဥမာအဲ့တော့ဆီပြီးကြောင်းပိတ်တဲ့အခါ summer ဆိုလို့ရှိရင် okay summer ကြောင်းလည်းသွားပေးမယ်တချို့အချိန်တွေကအားနေလေအဲ့ဒါဒီကိုပြောဟုတ်ပါအလောက်ရှာပဲလို့အလောက်လောက်ချင်တယ် maybe သူ connection သူပုံများရယ်လေဆိုတော့လေဟဲသမီးဘာလို့မအောင်စာကိုပဲလို့ဒီဒီပတ်စံပေးပေးနိုင်နေတာပဲចောင်းလာကပါဘာဘူး experience အလောက်လောက်ချင်တယ်ငငယ်ရောအလိုအခုကြဘလို့စဉ်းစားနေရတာအလောက်နေပြီးပတ်စံများများရပါစေအလိုဖြစ်နေ but anyway နားလေတဲ့ဒီဒီဘဝငငယ်တော့တော်တော်ပိတ်မှန်းခဲ့ရတယ်ပတ်စံတပြားပြားရဖို့အတွက်အသူဒီတိုင်းရက်တည်နိုင်တာမဟုတ်ပါသူ struggle တွေတော်တော်လုပ်ခဲ့ရတယ်ပေါ့နော်အားကြောင့်မလို့သူသမီးရှိရောအဲ့လိုမျိုးမဖြစ်ခိုင်းစေချင်ဘူးသူပေးနိုင်တဲ့အချိန်မှာသူပေးမယ်ပေါ့နော် something like that ဘေးမဲ့လဲစပြတာတားသမီးရှိရဆိုရှင်လေစာလဲတင်ခိုင်းမယ်အလုပ်လဲလုပ်ခိုင်းမယ်အဲ့လိုမျိုးမနေခံတိလား but သူရဲ့ fault မဟုတ်သူကအဲ့လိုမျိုးစေတနာနဲ့ပေါ့နော် yeah ကိုကြ long sender နောက်ဆုံးတော့ကိုအတင်းတင်းပြောလွန်းလွန်းလို့ channel 3တိလားအလုံးနတ်တဲ့တို့ရာရာတို့ရုပ်ရှင်ရိုက်တဲ့ channel က channel 3လေအဲ့ဒီမှာစီဝီအလုပ်လုပ်ခဲ့ရဘူးရဲ့ intern အနေနဲ့ပေါ့နော်ဒီဟာမ connection intern ပတ်စံမရအောင်အလုံးအဲ့မှာဘာပိုင်းလို့ရတာလဲမမမိရောဘာသာပြန်လေးတွေနောက်ပြီးရောရုပ်ရှင်သွားရိုက်တဲ့အခါမှာလေ com arts ကလေးတွေလုပ်ရတဲ့ဟာတွေကိုကလိုက်ပြီးတော့အကူလိုက်ကြည့်အဲ့လိုမျိုးတွေလုပ်ရအဲ့တလပဲအပီးသွားတော့ဘာရှိသေးလဲဘာသာပြန်တာတွေရှိတယ်စာရေးစာတမ်းတွေဘာသာပြန်တာပဲဖြစ်ရုပ်ရှင်အတွက်ဘာသာပြန်တာပဲဖြစ်ဖြစ်အဲ့ဒီဟာလည်းရှိတယ်အိုးအဲ့လိုမျိုးဘာသာပြန်တွေဟာလည်းလေတတိဒါဘလို့လဲမမီဒါဘလို့လဲအလိုပတ်စံရဘယ်သူလဲ after graduated ပေါ့နော်ဆီရီက IR နဲ့ပြီးခဲ့တယ်လေအဲ့တော့တန်တမန်ဖြစ်ချင်တယ်ကွာအိုးကိုကမြန်မာနိုင်ငံအတွက်ဒီလိုလောက်ချင်တယ်အားကြောင့်မလို့ကိုကအဲ့ဒီ IR ဘက်ကိုရွေးချယ်လိုက်တာနောက်ပြီးတော့ကိုရဲ့ experience အရာပေါ့နော်ကိုတည့်ရဲ့မြန်မာတန်တမန်တွေကပုံမှန်လင်းလင်းပြောမယ်နော်ဟိုလိုမျိုးတန်တမန်တွေကြတော့တကယ်ကိုတော်တယ်တော်တော်များများတော်တယ်နောက်ပြီးတော့ humble လည်းဖြစ်တယ် UN က diplomats တို့ or like NGO ကအဖွဲ့တွေဆိုလို့ရှိရင်သူတို့ရကတကယ်တော်တယ်နောက်ပြီးတော့အဓိက humble လည်းဖြစ်တယ်ကွာ so နောက်ကိုကလည်းမြန်မာစာအဲ့တော့ဒီလောက်ထိအောင်မရအောင်အားလုံးချစ်ပြပထမဗီဒီယိုချစ်ပြတော့ရော့အဲ့မှာသွားနားထောင်ကြည့်အဲ့တော့မြန်မာစာက like အဆင်မပြေဘူးကွာအားကြောင့်မလို့ချစ်ပြကဒီမြန်မာနဲ့မပတ်သက်တဲ့ဟာပေါ့နော်maybe NGO or UN how apply လို့တာ work apply လို့တာမရဘူးမရတာလည်းလေပြောပြမယ်မစိုးစားစိုးစားပန်းစား apply မလုပ်ဘူးအဲ့လိုရှိလားအော်မရှိဘူးထားလိုက်အဲ့လိုမျိုးကစာသင်တော့မဟုတ်ဘူးစာသင်ပေးတော့ဆိုလို့ရှိရင်စူးစားပန်းစား student ကိုရှာတယ်မရအောင်မလားမရအောင်ငါရအောင်ရှာရမယ်အဲ့လိုမျိုးကဒါပေမဲ့အဲ့ဒီအပိုင်းအဲ့ diplomat အပိုင်းမှာကိုအလုပ်လျှောက်တော့ UN တို့ NGO တွေဟာလျှောက် passion မရှိတော့ဘာဖြစ်လဲမသိအကြောင်းပြသွားအောင်ကနောက်ပြသွားတော့လဲစီဗီကအလုပ်ရသွားတယ်ဒါပေမဲ့အလုပ်ရှာဖွဲ့ရေယုံမှာစီဗီအလုပ်ရသွား head of content creator အနေနဲ့စီဗီအလုပ်ရတယ်အဲ့မှာကမြန်မာရွှေပြောင်းအလုပ်သမားတွေတော်တော်များတယ်အဲ့တော့မှစီဗီမြန်မာလိုလဲပို့ပြီးတော့ပြောရတယ်အဲ့တော့ဆိုရှင်ချစ်ပြီးစကပြန်လဲလောက်ရတယ် coordinator လောက်ရတယ်ဟိုးအဲ့မှာအမျိုးစုံပဲ but experience တွေတော်တော်များများရခဲ့ပါတယ်နောက်ဆုံးတော့ချစ်ပြီးမနေနိုင်တော့ကောင်းတဲ့အကြောင်းအရာပဲပြောပြမယ်နော် so a good experience ရတယ်လူတွေနဲ့ဘယ်လိုပေါင်းရမလဲဒီလိုမျိုးလူမျိုးဆိုရှင်ကိုဘယ်လိုရှောင်ရမလဲဘယ်လိုပြောရမလဲဆိုတာ okay သိခဲ့ရတယ်ပေါ့နော်ဒါကောင်းတဲ့အပိုင်း proud တော့ဖြစ်တယ် content creator လာပြောတာဒါပေမဲ့ I had to do more thanthat bona အမေအစင်မပြေတာကစီမနက်ကိုယုံကို၈နိုင်ခွဲအရောက်ညကို၈နိုင်၉နိုင်မှာစီအိမ်ပြန်ရောက်တယ်အဲ့ဒီဘဝMonday to Friday every day အဲ့လိုမျိုးသွားနေရနောက်ပြီးတော့ကားမောင်းပြီးတော့သွားရတာကွာ Saturday Sunday ချောက်လဲမောပြီလေကို Monday Friday ကဟိုအော်အော်
ကိုအတွက်ကတိတ်ပြီးတော့နည်းနည်း time က useless လို့မျိုးဖြစ်နေရယ် motive မရဘူးနော်ဒီမှာဆက်လုပ်လဲဒီထက်ကောင်းတဲ့ဟာရမှာမဟုတ်ဘူးနော်ဥပမာဆေးပြီးပြောပြမယ်ဆေးပြီးက free time ဖြစ်တယ်ဆိုလို့ရှင်စာဖတ်တယ်စာရမ်းဖတ်တယ်သတင်းဖတ်တယ်ကိုကအဲ့တော့ငါပြောရအောင်နော်ဟာမဲအိမ်မှာနေတဲ့ခါမှာဆိုလို့ရှင်အဲ့လိုမျိုးလုပ်လို့မရအောင်လုံးဝသူ့ရုံးအလုပ်ကိုပဲလုပ်နေရမယ် which is through time ပေါ့အော်ကိုကလည်းလက်ခံရမယ်လေဟုတ်တယ်မလားဒါပေမဲ့ဆေးပြီးကအဲ့လိုမျိုးပုံစံအစ်မဖြစ်လို့ထွက်လိုက်တာပါနော်အမေကချားချောင်းရရဲ့ရှိရတော့ဆွေရီထွက်ပြီးတော့မမတ်မင်မထွက်ခင်လားမသိဘူး page dot town လိုက်သေးရဲ့ဆွေရီကမြန်မာအကြောင်းကိုပြောတာပေါ့နော်ထိုင်းလူမျိုးအတွက်ဘာဖြစ်လဲဆိုတော့ထိုင်းတွေကမြန်မာဆိုရှင်ဘာလဲရွှေ့ပြောင်းအလုပ်သမားလို့ပဲမြင်နေကြတယ်အဲကြောင့်ဆွေရီအဲ့အတွေးအခေါ်ဆွေရီကဖြတ်ချင်တယ်ဒီမှာရှိရဲ့မြန်မာလူမျိုးတွေသိမှာမဟုတ်ဆွေရီဘာတွေကြုံတွေ့လာခဲ့ရလဲဆိုတော့တချို့ဆွေရီရဲ့ the get followersfollow လောက်တာကြာနေတဲ့လူတွေပဲဆွေဆွေအချောင်းအောင်တိမှာကျမမြန်မာနိုင်ငံကိုဘယ်လောက်ထိဟမ်ဘယ်လောက်ကြည့်ချစ်လာဆိုတော့အော်ဆွေရအဲ့ဒီ page မှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဟာတွေကို sharing လုပ်တယ် politics culture historylanguage blah blah ရှလကရေပေါ့နော်ထိုင်းလူမျိုးနည်းနည်း like mindset လေးနည်းနည်းပြောင်းသွားအောင်ဆွေလုပ်တယ်ပြီးတော့မှဆွေဒီ ismi as a page ကိုထောင်းတယ်နောက်ပြီးတော့အလုပ်ထွက်ပြီးရတယ်ဆွေကကိုယ်ပိုင် brand လုပ်လိုက်တယ်El baby alcohol spray လေးထုတ်တယ်နောက်ပြီးတော့ collagen like အမုံပေါ့နော်ဟိုအဲ့တော့မြန်မာပြည်မှာမရှိသေးဘူးအဲ့လိုမျိုး collagen အမုံနောက်ပြီး collagen brand လည်းအရင်နဲ့နေသေးရဲ့မြန်မာပြည်မှာ like နှစ်ခု the brand the brand လောက်ပဲရှိရနောက်ဆွေရမြန်မာပြည်မှာလည်းရောင်းတယ်နောက်ပြီးတော့ထိုင်းနိုင်ငံမှာဆွေစိုင်တန်းမှာလည်းသွင်းလိုက်သေးပါတယ် so fucking proud အဆောင် local brand ထုတ်လုပ်ချင်တာပဲဖြစ်ဖြစ်ထိုင်းနိုင်ငံမှာကိုယ့်ရဲ့ပစ္စည်းရောင်းချင်တဲ့ FDA လုတ်ချင်တာပဲဖြစ်ဖြစ်ဆွေကိုဆက်သွယ်လာလို့ရပါတယ် consultant အနေနဲ့လည်းလုတ်ပေးမယ်တခြားဟာကိုလုံးလိုက်တဲ့ဟာပေါ့နော်လုတ်ပေးပါမယ် of course consultation fee ရှိတယ်အဲ့ဒီ order တွင်းမှာpage လေ page နှစ်ခုလဲလုံးနောက်ပြီးတော့အဲ့ဒီအတော်တွင်းမှာ script ဖောက်အောင်မယ်ဆွေရရဲ့ထိုင်းမှာပေါ့နော်ကျန်းမာရေးဝင်ကြီးဌာနအဲ့တော့ covid ဖြစ်နေတဲ့အချိန်မှာထိုင်းနိုင်ငံမှာရှိတဲ့ကျန်းမာရေးဝင်ကြီးဌာနမှာဆွေရသွားပြီးတော့ lecturer အနေနဲ့လဲလုပ်ခဲ့ရသေးတယ်နောက်ကျောင်းဆရာမထိုင်းကျောင်းဆရာမလဲလုပ်ခဲ့ရသေးတယ်ထိုင်းကျောင်းဝယ်မော်ဟုတ်တယ်တက္ကသိုလ်ဆရာမတော့ lecturer အနေနဲ့ပေါ့လုတ်ခဲ့ရသေးတယ်။ Thai တော့ Thai တက္ကသိုလ်တော့ and of course we မြန်မာအကြောင်းပြောတာပေါ့မြန်မာအကြောင်းဆိုတာကလည်းဒီ logistic အပိုင်း culture အပိုင်းအဲ့လိုမျိုးတွေဆွေရ sharing လုပ်ပေးရပါ။ဘာလို့လဲဆိုတော့အဲ့မှာလည်းကိုယ်သိနေလေမြန်မာ business တွေ logistic အပိုင်းတွေကကိုယ်ကအဲ့ဟာရနိုင်ပြီသား။အမှန်တကယ်အဲ့ဒီ covid အတော်တွင်တော်တော်ကို struggle ဖြစ်ရတယ်ကွာဘာလို့လဲဆိုတော့အလုပ်ကနေလဲထွက်လိုက်ပြီလေဝင်ငွေက salary ဆိုတာမရှိတော့ဘူးနောက်ပြီးတော့ဒါလေးအလုပ်ပိုင်းကလည်းတော်တော် struggle ဖြစ်သွားအဲ့ဒီတော်တွင်အိုးဟိုအိုးမကြိုက်ဘူးနောက်ပြီးတော့အမှန်တကယ်အမေရိကသွားဖို့လဲလုပ်လိုက်သေးရဲ့ဒါမဲ့ဆီအမေရိကမှာဘာမှအသေးတွေလည်းမရှိဘူးနောက်ပြီးတော့connection တွေမရှိဘူးဘလိုလောက်ရမလဲဆိုတာလည်းကိုမသိဘူးကွာသွားဖို့ဒါလောက်တာနောက်ဆုံးတော့ဘာမှမလုပ်ဘူးအဲ့ဟာသတင်းတစ်ခုကထွက်သွားလိုက်တယ်ဆီရတယောက်ယောက်ကိုတယောက်ယောက်မဟုတ်တစ်ဖွဲ့စည်းကိုပေါ့နော်အမေရိကသွားနိုင်ဖို့ကူတိုက်ပါတက်လေသူတို့ကူညီနိုင်နေဆိုရှင်ကိုအရင်သွားလိုက်ပြီပေါ့ဘလိုဖြစ်ရှာရှည်ပြီးတော့ဒီမှာနေနေမှာဩဟုတ်တယ်မလားတကယ်အားလုံးပြောပြမယ်သတင်းနားထောင်နေဆိုရှင်လေတိတ်တိတ်ချာချာနားထောင်စင်စာအဲ့ဟုတ်ရောဟုတ်ရဲ့လားသူကိုနိုင်ကဘာပြောဘူးလဲတဲ့လားတဲ့နားထောင်လေတယောက်တစ်ဖက်ကိုပဲနားမထောင်နဲ့တဲ့လားနောက်တစ်ခုဆီမီ proud ဖြစ်ဆုံးက NGO တစ်ခုမှာထိုင်းနိုင်ငံ NGO တစ်ခုမှာဆီမီအလုပ်ရတယ် part time ပေါ့နော်ဘယ်မဲ့လဲအဲ့တော့တစ်နှစ်လောက်ဖြစ်သွားတယ်ထင်တယ် content creator အနေနဲ့ဆီမီ script ရေးရတယ် video ရိုက်ရတယ်အဲ့ဒီဘာသာပြန်ရတယ် yeah video တင်ရဲ့ throw page ပေါ်မှာပေါ့နော်ဟိုဒီဟာလေမြန်မာလူမျိုးမြန်မာရွှေ့ပြောင်းအလုပ်သမားတွေအတွက် knowledge sharing လုပ်တာပေါ့အဲအဲ့တော့ experience တော်တော်ကိုရတယ်ဥပမာကွာထိုင်းရဲမူဂျီလာပါလေအဲ့လိုမျိုးသူတို့တွေနဲ့လည်းစကားပြောရတယ်ဒီ cyber ရဲတွေနဲ့လည်းစကားပြောရတယ်လုံးဝ insight ဟာတွေကိုသိရတယ်ကိုပိုနားလည်ရတယ်နောက်ပြီးတော့လေမြန်မာရွှေ့ပြောင်းအလုပ်သမားmain clay မြန်မာ main clay တွေရဲ့အမြင်တွေကိုလည်းကိုပို့ပြီးတော့
သိရတယ်ပေါ့နော်ဆိုပြီးဥပမာတစ်ခုပြောပြမယ်အဲ့တော့က women's day လာဘာလဲမသိဘူး something like that ပေါ့နော်အဲ့တော့ activity တစ်ခုရှိသူတို့ပွဲလုပ်ကြတယ်မြန်မာရွှေ့ပြောင်းလို့တမ main ကလေးတွေလာကြတယ်ပေါ့နော် activity တွေလုပ်ရတယ်ဒါနဲ့ဟိုက fill the form ပေါ့အဲ့လိုရေးရတယ်မိကွန်းတစ်ခုမှာကဘာလဲဆိုတော့ကိုယောက်ျားကဥပမာကိုပကံမဆေးလို့ကိုကိုလိုက်ရိုက်လိုက်တယ်ဆိုလို့ရှိရင်ရိုက်တယ်ဆိုတာအချီအဲ့လိုမျိုးမဟုတ်တော့ like ဘွားငနေနေရိုက်တယ်ဆိုရင်အဲ့ဟာမှန်လားမှားလားအဲ့ဒီတည်းမှာတရားရခိုင်နှုံးမှာ200ခိုင်နှုံးကမှန်တယ်လို့ပြောတယ်ဒါပေမဲ့လည်းအဲ့က host အနေနဲ့ကလည်း तू ကလည်းကောင်းကောင်းပြောပေးတယ်အော်သမီးအမြင်ကဒီလိုလားဘာဖြစ်လို့လဲအော်လား something like that ပေါ့နော်ကိုသာဆိုရှင်လေသူကရိုက်ခွင့်ရှိအောင်ဟာကို့အဖေမေလည်းမဟုတ်အဖေမေအောင်မရိုက်ပိုင်ခွင့်မရှိဘူးနော်တာသမီးမွေးလာတာတာသမီးကအမွေးချင်းပါတယ်ဖေဖေမေမေလောက်ပြီးတော့မွေးလာမဟုတ်နင်းနိုင်ဒီကဘာပေါ်မှာမွေးဖွားပြီးတော့နာကျင်ရတာတွေနော်ယောဂါတွေသူများလောက်တာတွေပြဿနာမျိုးစုံတွေ ਨੇ အဲ့လိုမျိုးကြုံရတယ်ထိရတယ်နာရတယ် so no one has the right to hurtothers တဲ့လားကိုသားဆိုရှင်အဲ့လိုမျိုးပြောလိုက်မှာဒါပေမဲ့ host ကလုံးဝ soft နူးညံ့ပြီးသူကောင်းကောင်းလေးပြောနိုင်တယ်ရှင်းပြနိုင်တယ်ပေါ့နော်ဒါပေမဲ့လည်း तू ဒီလိုမပြောဘူးနော်ဟာမကောင်းဘူးနော်အဲ့လိုအတွေးရမှားတယ်နော် तू အဲ့စကားလုံးဝမပြော host ကိုပြောရနော် oh okay ဒါရင်ချက်တယ်လူတယောက်ပေါ့နော်ကိုက like hardcore aggressive ကွာနောက်ပြောဒီဟာဓာတ်ပုံတော့နည်းနည်းမျှရပေါ့နော်ကိုအောင် तू အတွက်ဆိုပြီးစကားပြအနေနဲ့သွားလုပ်ခဲ့ပါတယ်ကြောင့်ညာတစ်ခုပေါ့နော်ဒီထိုင်ရဟာပဲအဲ့တော့ကိုအောင် तू ကအဲ့ဒီ teamကူမှာခုကြတော့သူသူပြောင်းလိုက်ပါပြီအဲ့တော့လည်းပြောဖို့ကောင်းတယ် and then he was so nice and the team was so nice my dad အမေကလုတ်ခဲ့တာတော့အများကြီးပဲเนาะ after like I gained many experiences now be your daddy စီကလည်း knowledge တွေဒီကိုကိုလုတ်နေအရာ knowledge တွေလည်းတော်တော်ရပြီးတော့ဆိုရင် class အမျိုးစုံတွေ join နေဒီ leadership ပိုင်းတို့ management ပိုင်းတို့ marketing ပိုင်းတို့ certificate တွေလည်းရတာတွေရှိတယ်အဲကြောင့်ကိုကပြန်ပြီးတော့ပြောပြနိုင်တယ်ကွာဟိုအဲ့လောက် ठी expert ကြီးဖြစ်ပေမဲ့တော့မဟုတ်ဘူးဒါပေမဲ့ဒီပို့ပြီးတော့ connection ပို့ရအောင်လို့လည်းဆိုရင်က class တွေကိုသွား join နေထိုင်းမှာเนาะနောက်ပြီးတော့ throw อ่ะထိုင်းလိုတွေပဲပြောကြပါကြောကြလာမင်းအောင်မယ်ဟိုဟာပါ class တွေလည်းသူ join လို့ရလားဘယ်လောက်လဲ Siri လောက် time လို့ရတယ်ဆိုအရှင်တော့ join လို့ရတယ် Now so no Siri က consultant အခုချိန်ထိ consultant ဖြစ်နေပါတယ် consultant ကတော့မြန်မာလူမျိုးအတွက်ဆိုအရှင်တော့ထိုင်းနိုင်ငံမှာရင်းနှီးမြှုပ်နှံမှုလုပ်ချင်တယ်ဆိုအရှင် Siri က consultant အနေနဲ့လုပ်ပေးတယ်သူမဟုတ်ကိုယ်ပိုင် rent ထုတ်လုပ်တာပဲဖြစ်ဖြစ် Siri consultant လုပ်ပေးတယ်စာရေးစာတမ်းကိစ္စကိုယ့်ဘက်ကလည်းလုပ်ပေးတာတွေရှိတယ် FDA သူမဟုတ်တခြား license တွေ company ဖွင့်တာပဲဖြစ်ဖြစ်ပေါ့နော်လုံးဝအကုန်လုံးက legal နဲ့ပဲလုပ်တာပါ illegal ရှိတဲ့ဟာတွေဟို zigzag ဟာတွေဆိုပြီးတို့ဘက်ကမလုပ်ပေးပါအောင်ငေါ့စားလို့ပါအော်နောက်ဆုံးတစ်ခုကဆိုပြီးဒီပွဲသွားလိုက်ရသေးရဲ့ consultant အနေနဲ့ပေါ့နော် no seller အနေနဲ့လား anyway ဒီပွဲက Thai အစိုးရနဲ့ပူပေါင်းပြီးဘယ်အဖွဲ့နဲ့လည်းမသိဘူးပူပေါင်းပြီးတော့လုပ်တဲ့ပွဲသူကဖုန်းဆက်လိုက်ကိုအောင်မှသွားပြီးတော့လာချင်မှရောကိုကအဲ့လောက်လောက်ဆီရမလို့ကွာသူက line ကနေ contact လုပ်လာတယ်ခွန်စီရီရဲ့ company ကိုစိတ်ဝင်စားလို့ပေါ့နော်ဟိုကဒီပွဲလေးလာပြလို့ရမလားဒီပွဲကဘလာဘလာဘလာ so business matching ပွဲလေးဖြစ်ပါတယ်အဲ့ဒီ video အရင်တင်မလားနမို့ရှင်ဒီ video အရင်တင်မလားမသိဘူးကြည့်လို့ရပါတယ်အော်ပြောမယ်ဆိုရင်စီရီဘဝအဲ့လောက်တရမဟုတ်ကွာကျော်ရအဲ့စီရီဟိုမှာတသိန်းကျော်တန်တွေရေဝဲတောက်နေတယ်နှစ်သိန်းတန်ကျအုပ်ကျော်ဝဲစားနေတယ်အာစီရီအလုံးအော်အော်စီရီအလုံးရဝဲစား video ရိုင်းတော့ content ရလေစီရီရဲ့ followers တွေအတွက်ဒါက blogger ဆိုတာလေဒါစီရီရဲ့အလုံးကွာ anyway စီရီလိုလူမျိုးဟာအလုပ်တွေအမျိုးဆုံးရှိတယ် blogger လည်းဖြစ်တယ်နောက်ပြီးတော့consultant လည်းဖြစ်တဲ့အတွက်စီရီကဒီကပြားလေးကိုဆောင်ထားပါတယ်ဒီကပြားလေးကတော့စီရီအတွက်တော်တော်အဆင်ပြေပါတယ် octopus လေးပါဒီကပြားတစ်ခုလေးနဲ့ကိုကိုယ့်ရဲ့ information အကုန်ပေါ်လာမယ်ကိုဘာတွေထည့်တာလဲထည့်တာရဲ့ဟာပဲပေါ်လာမယ်စီရီဟာဆိုရှင် Viber Instagram Facebook တွေထည့်တာရဲ့အမှန်တကယ်ဒီထက်အများကြီးထည့်လို့ရသေးရဲ့ influencer blogger အနေနဲ့ဆိုရှင်လေ client ကိုပြတဲ့အခါမှာအော်အမဒီကလေး scan လုပ်လိုက်ပါ that's my Facebook ပါ that's my Instagram ဘာဟိုလိုမျိုးအော်ရော့အော် Instagram လား
ဟောအဲ့လိုမျိုးလုပ်စီရမလို့တော့လေဒီဟာတစ်ခုတည်းနဲ့ကိုတော်တော်ကိုအဆင်ပြေနေပြီနောက်ပြီးတော့ business woman တယောက်အနေနဲ့လည်းတော်တော်ကိုအဆင်ပြေတယ် business car ကတစ်ခါခါလုံးဝအထူကြီးတွေကုန်သွားဆိုရှင်ထက်မှထက်လုံးနေရနေတယ်တခါကျအဲ့တဲမှာလည်းမပါလာအောင်အဲ့တော့နေဒီဟာတစ်ခုတည်းနဲ့တော်တော်အဆင်ပြေပါအီးမေးလ်ဖုန်းနံပါတ်တွေအကုန်ရေးလို့ရတယ်စိတ်ဝင်စားတယ်ဆိုလို့ရှိရင်ဒီ code လေးသုံးပြီးတော့ဒီကပြားမှာလို့ရပါတယ်အကောင့်ကတော့အရင်ဦးဆုံး register လုပ်ထားလို့ရတယ်เนาะကဲဘလို့လဲအားလုံးဗာဗီဒီယိုကြည့်ကြင်သေးလဲနောက်ထပ်ကြည့်ကြင်တဲ့ video ကိုအောက်မှာ comment နဲ့မှာရေးထားပေးလို့ရပါတယ်အခုတော့ဒီလို link နဲ့ပဲပေးလိုက်ပါတော့မယ်နောက်ထပ်တင်မဲ့ video တွေကိုလည်းဆုံးချပြပါအောင်เนาะ boy oh by the way my angel လေးလှလာရှင်ဒီ angel လေးက your code ကဟာပါသူအခါတရာလောက်ဝင်နေပါပြီရှင် so my all right တကယ်ပြီးပြီ boy